Masanke Kaima, Yojo Tanya, Chakune, Masanke Kaine, Metazeno, Nau Salonga, Kanago, Nama, Amayo Haunego, Sesetu Shigayarelo, Jango Bidu Seonzima, Mugin Siawinziga, Milan Nienega, and now Banki Idiyo Matrasugare, Ewa Atosan Banshim, Midazu Win Ta Ugo, Lugongo Mudasi Gagwe Ude, Kaletunga Ude Poma, Jada Dati Poma Rinet, Easu Tamu Udwe, and now Banki Idiyo Ma, Yonto de Milan Nieni Yonze Ma, Amuna Patapi, Dialu Piata de Pie, Jango Bidu Seonzi. မူကင်းဆရာဝန်ကြီးကိုစစ်ဆေးရမှာဆရာဝန်ကြီးကအဲ့လိုထွက်ဆိုသွားခဲ့တာဖြစ်ပါတယ်။မူကင်းဆရာဝန်ကြီးကိုစစ်ဆေးရမှာမတ်သဇင်ရဲ့ခန္ဓာကိုယ်အနှံ့မှာအမာယိုဟောင်း36ခုကိုစစ်ဆေးတွေ့ရှိခဲ့ပြီးတရားများနဲ့ပတ်သက်ပြီးလက်နက်ထင်မြင်ချက်မပေးနိုင်ကြောင်းပြင်ပတွင်ပြင်လက္ခဏာနဲ့ ဓမ္မမှတ်တမ်းတွေအရမတ်သဇင်ရဲ့အသက်ဟာ59နှစ်ခွဲအတွင်းရှိတဲ့မင်းကလေးတဦးနဲ့တူညီကြောင်းတရားရုံးမှာထွက်ဆိုသွားခဲ့ပါတယ်။ဒါအပြင်မဆန်းကေခိုင်ရဲ့ခန္ဓာကိုယ်အနှံ့မှာလည်းအမာယိုဟောင်း106လေးခုကိုစစ်ဆေးတွေ့ရှိခဲ့ပြီးလက်မ2000ကလွယ်ပြီးကြံလက်ချောင်းတွေရဲ့အလဲလက်စစ်ရိုးပုံပြက်နေတာကိုစစ်ဆေးတွေ့ရှိခဲ့ရကြောင်းဓမ္မမှတ်တမ်းတွေအရမဆန်းကေခိုင်ရဲ့ဦးခွန
ညာလက်ဖြံရိုးတချောင်းရဲ့ထိတ်ဆုံးမိုင်းကျိုးနေတာကိုစစ်ဆေးတွေ့ရှိခဲ့ရပြီးဒဏ်ရာရေးရဲ့တပ်တန်းမှာအနည်းဆုံး ဒါအပြင်မသဇင်နဲ့မဆန်းကိခိုင်တို့နှစ်ဦးရရှိခဲ့တဲ့ဒဏ်ရာတွေဟာတဘာဝအတိုင်းရရှိတဲ့ဒဏ်ရာတွေမဖြစ်နိုင်ဘဲတအူးသို့မဟုတ်တအူးထပ်ပိုတဲ့သူတွေကြောင့်ရရှိတဲ့ဒဏ်ရာတွေဖြစ်နိုင်ကြောင်းအယိုးကျိုးဒဏ်ရာတွေဟာအကောင်းပကတိပြန်လည်ဖြစ်နိုင်ခြင်းမရှိဘဲမူလလောက်ကိုင်နေတဲ့လုပ်ငန်းတွေကိုလည်းရာနှုန်းပြလောက်ကိုင်နိုင်ခြင်းရှိမှာမဟုတ်ကြောင်းကိုလည်းတရားရုံးမ
Midazuin, Tao U Salongo, Lugongu Mudasi Gagwe, Uri Boma, Nasago Mienzang, Nasali Mienzang Tonsen, Dodin Duza, Demele, Sumo Lene, Yaza Tonogo, Galetunge Uri Boma, Tosetau Gadi, Dodin Duza, Demele, Sumo Lene, Yaza Tonogo, Boma, Donya Nasanga Mienzang, Donya Lizale, Medidi Lene, Ugo Ledogo, Boma, Donya Nasanga Mienzang, Donya Lizale Mienzang, Dia de Salirone, Diaso Susini Rapje Bari.